ဒီတတဝါစီကနေထွက်တဲ့အစီကတဂရန်ကိုမြန်မာငွေ300ကျော်လောက်တန်ဖိုးရှိနေတယ်။ဟုတ်ပါတယ်။အခုမြင်နေရတဲ့သွေးတဂရန်ကမြန်မာငွေ300ကျော်လောက်ရှိရလို့ပြောရင်ပရိသတ်တို့ယုံနိုင်ကြပါမလား။ဒီသွေးတွေကတော့အပြာရောင်တွေဖြစ်ပြီးတော့လွန်ခဲ့တဲ့နှစ်ပေါင်းတန်း450ကလေးရတည်ရှိခဲ့တဲ့မြင်းခွာကနန်းရဲ့သွေးတွေဖြစ်ပါတယ်။သူတို့ရဲ့သွေးတွေကဘာလို့အပြာရောင်ဖြစ်နေရတာလဲဆိုတော့ဂျင်းနီဓာတ်ကိုအခြေခံထားတဲ့ဟီမိုဆိုင်ယာနင်ဓာတ်ကြောင့်ပဲဖြစ်ပါတယ်။ပုံမှန်သွေးတွေကတော့တန်ဓာတ်ကိုအခြေခံထားတဲ့ဟီမိုဂလိုဘင်ဓာတ်ကြောင့်အနီရောင်ဖြစ်နေရတာဖြစ်ပြီးတော့ဒီမြင်းခွာကနန်းရဲ့သွေးကတော့ဂျင်းနီဓာတ်ကြောင့်အပြာရောင်ဖြစ်နေရတာဖြစ်ပါတယ်။ပြောခဲ့သလိုပဲသူတို့ရဲ့အပြာရောင်သွေးတွေကမြန်မာငွေ300ကျော်လောက်တန်ပါတယ်။ဘာလို့ဒီလောက်ထိတန်ဖိုးတန်နေရတာလဲဆိုတော့သူတို့ရဲ့သွေးထဲမှာဘက်တီးရီးယားတွေရဲ့အစိမ့်နဲ့ထိတွေ့လိုက်ရင်သွေးခဲသွားစေနိုင်တဲ့ဓာတ်တစ်မျိုးပါလို့ပဲဖြစ်ပါတယ်။ဒါကြောင့်သူတို့ကတော့ဘက်တီးရီးယားတွေစမ်းသပ်တဲ့ဈေးဝါးလုပ်ငန်းတွေမှာမရှိမဖြစ်လိုအပ်နေတာပဲဖြစ်ပါတယ်။တချို့အဖွဲ့အစည်းတွေကတော့မြင်းခွာကနန်းပေါင်း6သိန်းလောက်ကိုနှစ်စဉ်နှစ်တိုင်းပင်လယ်ထဲပြန်လွတ်ပေးခဲ့ကြပေမဲ့လည်း30%ထပ်ပို့ပြီးတော့အသက်မရှင်နိုင်ခဲ့ကြပါဘူး။အခုဆိုရင်ဒီကောင်လေးတွေကတေချာထိမ့်သိမ်းဆောင်ရှောက်ဖို့အရေးတကြီးလိုအပ်နေတဲ့အကောင်လေးတွေအဖြစ်ကိုရှားပါစင်းဝင်နေပြီလည်းဖြစ်ပါတယ်။